ပြောကြွားတာမဟုတ်တော့ဝင်ထတာကဖောကတော့အသားလေးလုံးပြောနေတော့ချောသားတော့မင်းနဲ့ဂျပန်မလေးတွေထိုင်ငူသွားမယ်အဲလဲ